ပါဘီဟိုလိုမကွေးနိုင်တဲ့ကြီးခုနကအင်ဂျီအင်ဂျီတော့မှာနော်ထဲမှာဖြစ်ပေါ်နေတဲ့စစ်ကောက်စီပြည်သူကလေးတပ်ဖွဲ့ဝေးချာမှာစစ်တေဘာသာစနေရနေ့ရနေပြီးတော့တိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်စစ်ကောက်စီတပ်တွေကထဲလွန်ရွာအတွင်းမှာနေထိုင်တဲ့နေအိမ်မီရှုဖြစ်စီရဲ့အတွက်ဒေသခံတွေထောင်ချီပြီးတော့ဖြည့်သိမ်းဆောင်နေရတယ်လို့သိရပါတယ်မီလိုမျိုးနဲ့တိုက်ပွဲပြင်းထန်နေတဲ
이거 뭐 지금 하자 이거다. 미식이 오잖아. 왜 이러지? 알로 막 매니 매. 또 잠아. 우리 지금 매라며 너?